Grech CBG-500S and bouncing. User menu to click on it. Geo ready click on. Filter inlet boundary now being carbon total media the total filter inlet burst now the surface skin overflow box and normal the man kind of dogly now filter it home filter pan pa me da UV ya more time ba S ဆိုရင် more UV မပါဘူးထင်တယ် S မပါတဲ့ model ကျမှ UV ရလို့လုပ်တာဘာလို့ filter cartridge ပေါ့နော်3စင်ပါတယ်အောက်ဆုံးမှာတော့ Ghost Media Phone ပါတယ်နော်ပြင်တက်လာလို့လည်းပါဒါကိုဖွင့်မယ်ဆိုရင်ဒီမှာဖြုတ်လိုက်လို့ရတယ်ဒီဘက်က UV ပါတယ်ပါမယ်နော်ဒါဆိုတော့ဒီမှာ UV မီးမပါတိတာဒီမှာပုံမှန် UV lamp ထည့်ရအောင်နော်ceramic ဝီးပဲဒီ ceramic impeller ပေါ့ဒီကောင်ကနော်အတန်းကြီးမတက်ဘူးဒါပေမဲ့ကျိုးအရင်ကျိုးလွယ်ပေါင်းစင်းနဲ့ဒါ UV ဖွင့်ပေး UV ပါတဲ့ model မှာဖွင့်တာနော်ဒီကတော့ဘယ်လိုလုပ်မလဲ